ကမစုပ်ပြေးနေရမယ်အတွက်တော့ကောင်းပါသေးတယ်အတူရှင်းကငါမင်းရဲ့လက်ကလေးဆွဲလို့ရဲ့ဒီမျိုးရင်ပေါ်နေထိတ်ထုတ်ဖို့ခက်တဲ့လွမ်းတွေကမြုံအမုံနဲ့ဆွေရမင်းတယောက်သာငါကယူဆိုင်ခဲ့တော့တဲ့ငါ့ကိုလက်ခံပေးအတိတ်မေးသွားတယ်လို့ပဲကြောင်ကြီးရဲ့ကြီးနေခဲ့တာဘာမှမဆုံးဘူးလို့ဒီရောက်ဆောင်မှုတွေကတော့တက်ခဲ့တာ ရှောက်လက်စာချိန်လည်းနေတဲ့ရင်ထဲမှာမူရီတဲ့ရိုးနှချံခွဲအောင်ပဲတပြားရဲ့အေးကြီးကတည်းကပြန်လဲလမ်းမှာရောက်လေအေးစွာကတို့လို့ဝင်ငါဟာတဲ့တွေ့တဲ့ရှေ့ဘာမှမမြင်မင်းတယောက်တော့လေရွယ်နေမှာပြောနေ ဆိုရင်မင်းတယောက်ပဲရှိပါသေးတယ်။နာကျင်စရာတွေလာပြီးတော့ခေတော့အချစ်ကလေးရဲ့နေညိုရင်ပေါ်နေထိတ်ထုတ်ဖို့ခက်တဲ့လွမ်းတွေကနေပြုံးလေးတို့ငါတတိယနေတယ်။โอเคမဆိုပြနေရမယ်အတွက်တော့ကောင်းပါသေးတယ်။ အတူတူရှင်ကငါမင်းရဲ့လက်ကလေးဆွဲလို့ရဲ့ဆုံဆုံသွားခဲ့ပေါင်ဖက်ကြမယ်တွေ့တွေနဲ့အမုန်းနဲ့ချွေတာမင်းတယောက်သာငါကယူဆိုင်ခဲ့တော့လေငါကိုလက်ခံပဲအတိတ်မေးသွားတယ်လို့ပဲကြောင်ကြီးရဲ့ကြီးတွေကတည်းကမှမဆုံးဘူးလို့ပြောဆောင်မှုတွေကတော့တက်ခဲ့တာ ရှောက်လက်စာချိန်လည်းနေတဲ့ရင်ထဲမှာမူရီတဲ့ရိုးနှချံခွဲအောင်ပဲတပြားတွေအင်းတွေကပြန်လဲလမ်းမှာမြောက်လေးအင်းစွာကတို့လို့ဝဲငါဟာတဲ့တွေ့တဲ့ရှေ့ကိုဘာမှမမြင်မင်းတယောက်တော့လေရွယ်သေးမှာပြောနေ ရာရချစ်တွေ့မှတည့်ရနေငါอยู่နေတွေ့ရနေငါဘုကလွမ်းလာတယ်ငါဟာတဲ့တွေ့တဲ့ရှေ့ကိုဘာမှမမြင်မင်းတယောက်တော့လေရှင်ဝင်တယ်မှာပြောနေ ရာရချစ်တွေ့မှတည့်ရနေငါอยู่နေတွေ့ရနေငါဘုကလွမ်းလာတယ်လာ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 
ใจเปลี่ยนบีเด้อัตชินอ่ะเลยถั่วท้าละจาละนี่พี่ติล่ะถั่วท้าจาละนี่พี่สู่ล่ะจนสู่ล่ะไม่รู้จนยาวไล่ตาดิไอ้ชิงยาวไล่ตายาวไล่ตาอ่ะโกอองเล้ဆိုရဲ့ท้ายอ่ะตะหยอกอ่ะอะล่ะจนไอ้ชิงยาวไล่ตาไอ้ชิงโตสู่ล่ะเลยสู่ล่ะเลยจนอะยิง
အရင်ပြတ်သွားတဲ့အကောက်မှာလို့ကျွန်တော်တင်ပေးထားတယ်ပေါ့တင်ပေးထားတယ်အဲ့ဒါလေးကတရှင်းနေတော့မေ့နေပါဘူးရောင်းတာတော့ကြာသွားပြီဗျနေ့တွေကြာသွားဆိုလဲကျွန်တော်လည်းမေ့ပါသေးတယ်တရှင်းတွေကအဲ့လိုမျိုးအဲ့လိုမျိုးတွေတရှင်းတွေကဟိုကြောင်တို့ဒီကြောင်တို့တွေဖြစ်နေတာအခုမှဟိုကဆွဲထုတ်ဒီကဆွဲထုတ်အော်ဟာဟာဟာကင်မရာရေကင်မရာရေဒီလိုလှည့်ပါကင်မရာဒီမကြည့်ဘာဒီလိုဖြစ်နေအော်အေးသဘောပေါက်ပြီခန္ဓာကိုယ်ချိန်ထားပဲငါမျက်နှာကိုချိန်ရမှာခိုင်းမျက်နှာကိုချိန်နေအဲ့တော့မျက်နှာကိုချိန်ဝိုင်းတော့မျက်နှာလှည့်မှာပဲလိုက်လှည့်တော့မှာအဲชมไม่เมลูเมเลสู้ดําอเมลูคันดูเบเซชินโลอิจโกไคยูทาลูโกเยอิจหาอะยายาไรเนนไดเชยอาลองเตมวาเรชิโยตะลูแต่เชิงเชิงมาไม่ชิดเด็ดดูหาโกเว่เพิ่มมาลาประชาติยาวเพิ่มนี้มาลาน้องแต่เชิงมาโกชิดเด็ดดูหาโกนับเป็นนามาชิมาชิบามาลาจูด้วยตะตุมเฉิงเฉิงมาเมถะตัวมาสุญญาไรเมด้วยยินผู้มาเย็นล้วยผู้จินดูโอฉิตองอจองด้วยโกสาสีกาสกะลุงมาสวาโกเมชีมาเปียวมะถั่วดอมาโกจองลุงเฉิงเฉิงมาเมชิดเดตุหาโกเว่เพิ่มมะลาตะชาเดียวผิดเอมะลานองตะเฉิงมาโกชิดเดตุหาโกนะเบนนามาชิมาชิบามะลาလာပါဟောမိထောပေါဟဲ့မာရအောင်မယ်တယောက်တည်းကြိတ်မကြည့်နေနဲ့လေနည်းနည်းပါရှယ်ပေးရုံလေဖန်နေတခြားတခြားဟိုလိုမျိုးတခြားနီကိုရီစီရအောင် share ပေးအောင်လေတခြားအကောက်တွေစီရအောင် share ပေးအောင်လေ share ပေးကြအောင်လေကျွန်တော်ဒီနေ့မှာအကောက်စားပြီးတော့ကျွန်တော်အကောက်ဟန်ခံရတယ်ကျွန်တော်အကောက်ပါသွားပါပြီကျွန်တော်ဒီနေ့မှာစားပြီးအကောက်စ်ပြန်ထောင်တာပါแฟนนี่ชื่อนี่รู้เนาะอาเป้นี่จ้ะชื่ออะไรประเทศนี่จ้ะเน
ဒီမို့ဆိုကျွန်တော်တောထွက်လာကြာလာနေအဲ့ဒီလေမွေးနေနေတာပြီးရဂရုစိုက်ပါဂရုစိုက်ပါနဲ့နေပေါင်းမွေးနေရတယ်ဖူတခါပြောတယ်မွေးနေရတိတာမှားပြောတာနော်ဒီလေထင်မလဲကြာရောကျွန်တော်17လပိုင်း14ရက်နေမဟုတ်ပါဘူးလို့17လပိုင်း14ရက်နေမဟုတ်ပါဘူးလို့ပြီးတော့မွေးနေတယ်လို့ကျွန်တော်မပြောပြခြင်းလို့ပါလို့အားကြောင့်မွေးနေတဲ့ဆောင်ပေးမှကြောက်လို့ကျွန်တော်အရင်ကြိုက်တဲ့အချင်းတွေပေါ့ဗျ။ဟိုအချင်းလေးပါလေ။အချင်းရလေးကြာ။အချင်းကမနေ့တော့ကလေစောင်းလွှဲမှာဆိုလေအရင်နားတော့လောကောင်းလား။အရင်မိုက်တယ်သူပြ။ကောင်းကြောနေပြီမျက်လုံးများခုထိမိတ်လို့မရသေးပဲ။ရင်ကချိန်တွေကိုတွေ့ရင်နဲ့တဏှာနေခဲ့တယ်။ငါချင်းနေပြီမင်းရှိတဲ့ငါရဲ့နေရာတွေများစွာ။ရင်ခုန်တဲ့တွေဟာဒိတ်ဆိတ်သွားခဲ့ပြီ။ဒီကနေ့အတွေ့ကိုစိတ်ကမပြည့်စုံဘူးအလွမ်းတခြင်းတွေလည်းငါတော့မစင်တော့ပါနေတယ်လေးပဲဟဲ့ဟုတ်ပါဘူးစာလိုက်မှာရင်ကုန်တဲ့တွေဟာဒိတ်ဆိတ်သွားခဲ့ပြီရဲ့များနေခြေစိလို့တော့ပါခွဲနေပြောရွှေပဲဆိုရင်I can't never be. If you like the same, you're a king of two cycles. It's a sad and heavy. They must have my kind of yelling. The way to a man, he gave a man. Aqua, but so I will come out of your muse. So you do any look. Go beyond your massage. I may out.ပါရှင်းစုပြရမလဲပြန်ဆယ်လို့တဲ့ပြန်ဆယ်လို့တဲ့လုံးဝမရတော့ဘူးလားမောင်လေးတဲ့စော့ပွဲကျွမ်းကျင်တဲ့လူလေးတဲ့ဘယ်လိုပြောရမလဲပြန်ဆယ်လို့မရတော့ဘူးအေးမရဘူးလို့ပဲပြောရမှာပေါ့ကိုယ်ရည်လည်းအဲ့လိုကြီးမညံ့ပါဘူးဒါပေမဲ့ဟိုဟတ်တဲ့လူကလည်းအဲ့လိုမညံ့ဘူးလေတကွမားလည်းပါတာပဲတကွက်မှားတယ်မပြောပြတော့ပါဘူးသူတွေတူတူတော့ဒါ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 ကျူးကျူးမှာအရင်တင်ပါတယ် copyright လောက်ထားပါတယ် TikTok မှာ AC မှာတင်ပါတယ်မပြောမရှင်းတော့ app ပါရှင်းဆိုပြရင်ကောင်းမလဲ
叫阿弥陀佛的妈一把的呀这把嘛啦啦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 姑爷叫阿弥陀佛的妈一把的呀这把嘛啦没那人类撒起路的慢的没皮肤多的没得的呀比赛前的会花钱吗那些狗的地别子呀没洗的卡那个那大对的话我家妈没吧那些路表演后地没有没啦只是苦的龙你们寄给我被扬起的泪流不迷你落没得人为因路吗加密落为何他对何乱皮开有意牛马闹个小鸡来走过去的每个有点对了呀咯安妮那么多的有我差点你住咯你妈每个人应该没骗你咯这帮了要路不要回多了就要不然不然你让你有点对了咯谁不然嘛对比比咯谁谁没摸安妮那么没骗你们来听了呀咯我来的我来的我来的清楚了没得一礼拜再讲别出来给我明白吧三位一明白吧